ကဲရောက်ပါပြီဗျာကဲပထမဆုံးကျွန်တော်ရဲ့အကြောင်းလေးကိုမိတ်ဆက်ပေးပါစေကျွန်တော်နာမည်ကတော့အလွင်လို့ခေါ်ပါတယ်ကျွန်တော်ကဒီနိုင်ငံရဲ့တန်မိုးကြီးမားလာတဲ့ကုန်ပစ္စည်းတွေကိုတနေရနေတနေမိရသားကြီးမောင်းပြီးတော့တည်ယူပို့ဆောင်ပေးနေတဲ့အလုပ်ကိုလုပ်ကင်ပါတယ်ခင်ဗျာအခုဆိုရင်ကျွန်တော်မန္တလေးကနေလာလိုက်တာအခုနေပြီးတော့အမိရသားကြီးကိုရောက်နေပါခင်ဗျာဒီအမိုက်စားပြိုင်ကားတွေကတော့ကျွန်တော်ရန်ကုန်ပို့ရမယ့်ကားတွေပဲဖြစ်ပါရဲ့ခင်ဗျာအခုကျွန်တော်နေပြီးတော့မိရသားကြီးကိုရောက်နေပေါ့နေပြီးတော့နေရန်ကုန်သွားဖို့အတွက်ကျွန်တော်နေကျော်လက်မှတ်ဖြတ်ရမယ်ပေါ့ပုံမှန်ဆိုရင်ဒီမိရသားကြီးမှာကျွန်တော်တို့ကိုလက်မှတ်တွေဖြတ်ပေးတဲ့ဝန်ထမ်းတွေရှိရပေါ့ဘာလို့ဒီနေ့ကြမှာဝန်ထမ်းတယောက်မှမတွေ့ရလဲကျွန်တော်ကနေတနေရနေတနေကိုဖြတ်ဖို့အတွက်အဲ့လက်မှတ်ရှိမှဖြစ်မယ်အဲ့လက်မှတ်မရှိဘူးဆိုရင်ကျွန်တော်ကိုတရားမဝင်ဘူးဆိုပြီးတော့ဖမ်းသွားလိမ့်မယ်ဗျာအဲ့ကျွန်တော်တို့အထဲတဲ့တစ်ချက်သွားကြည့်အောင်ဗျာအထဲတဲ့မှာလဲလူတယောက်မှမတွေ့ပါလားဒီနေ့ကဘာနေမလို့လဲဟာဒီနေ့ကတင်းလာနေပါကွာဒီနေ့ကပိတ်ရလဲမဟုတ်ပါဘူးဟာအဲ့တော့ဆိုဘယ်လိုလုပ်ကြမလဲငါအဲ့နေဆက်လက်မှတ်မရှိဘူးငါဘယ်လိုသွားရမှာလဲကွာငါ့ကိုတရားမဝင်ဘူးဆိုပြီးငါ့ကိုဖမ်းသွားလိုက်ဟာတန်တန်ချားလိုက်သူပဲနောက်ကနေဟာတန်လဲတော့မကြည့်ဟာဟာအဲ့လားဘာကြီးလဲဟာချူချူဆိုးချူချူဆိုးဤအဲ့မဟုတ်ပါဘူးချူချူချာဤပြေဟိုလေချူချူချာပြေကိုရထိုင်းဟာကဲကြပါဦးကျွန်တော်နောက်ကိုချူချူချာပြေကိုရထိုင်းလိုက်လာပြီဒီ ਈ ဘလို့ဖြစ်ပြီးတော့ဒီပြင်ဝရသားရဒီကိုရောက်နေရလဲကွာဟာမပြဝင်ဘူးတနနာပြင်มาရပဲယောကွာတေးစမ်းတေးစမ်းတေးသွားလားအဲ့ပြန်ထလာပြီဟောဒီကောင်ကြီးယောကွာတေးစမ်းကွာမလေးရောက်ရကြည့်ပဲယောတေးစမ်းကွာနေပြီလားနေပြီလားဟောယောပြန်ထလာပြန်ပြီယောတေးစမ်းကွာတေးစမ်းနေပြီလားအဲ့မတေးသေးဘူးဟောယောတော့တနနာပြစ်တာတော့မတေးဘူးလားစမ်းမင်းဟော RPG နဲ့စော်ပေးမယ်တေးပြီလားကွာအမေမီးလောင်ပြီတေးစမ်းမင်းကချူချူသားပင်ကိုရထားဆိုတာသိပြီလား RPG နဲ့စော်မသေးတော့တယ်ကွာသိပြီလားဒါတောင်လုံနေသေးရေသေသွားရေကျန်တယ်ဟုတ်တယ်မီးလောင်ပြီးတော့သေသွားရေဟာကျွန်တော်ဒီချူချူသားပင်ကိုကြီးကဒီမီးရထားခိတ်ကဝန်တန်းတွေကိုစားပြစ်တာကျန်တယ်အဲ့ဒါကြောင့်မလို့ဒီနေ့ဝန်တန်းတယောက်မှကိုမသိတာနေပါဦးဒီချူချူသားပင်ကိုရထားကြီးကဘယ်ကနေရောက်လာလဲဟိုးတော်ရဲကနေရောက်လာလားငါကျွန်တော်အဲ့တော်ရဲမှာသူတို့ရဲ့အတိုက်တွေရှိလောက်တယ်ကွာကဲဘာဖြစ်ရအမြန်ဆုံးဒီကနေထွက်ပြရမယ်โอ้ยงาแลดีชูชูจาปิงกูยะทายตะลงตีตั้วเลยมั้ยหยออีบายแลอ้ายเนาะตะกาวเฮ้ยชูชูจาปิงกูยะทายเนาะตะกาวมะเลปี้ๆๆตะตะตะเมียตาบอมเมียตะมั้ยมะเลเนาะแท้ชูชูจาปิงกูยะทายตะกาวมะเลอุ้ยตัวบาเตยกว่าแกตีลิลุตัวละฮ่าอ้ายเนาะงาပြောได้ไอ้ใจมั้ยเนาะเนาะแท้ดีต้อรี่เด้มาดีชูชูจาหนีได้อ้ายติอายชี้ดอกเจ๋ยกว่ามะผิดปูมะผิดปูดีใต้น่ะส่วนเนาะดีชูชูจาปิงกูดิอายผิดล่ะพี่ออအားလုံးမြို့မှာရှိတဲ့လူတွေအကုန်လုံးကိုစားပစ်လိုက်မယ်။အနေပေါင်းငါအကျန်ရသွားပြီ။ဟာချူချူချာဆိုလို့ငါချူချူချာဂိမ်းဆော့ဘူးရဲ့လေ။အဲ့ဂိမ်းထဲမှာချူချူချာဥအဟုတ်တယ်။ချူချူချာဥတွေကိုလိုက်ရှာမယ်။အဲ့ချူချူချာဥတွေကိုလိုက်ရှာပြီးတော့ဖြတ်စည်းပစ်လိုက်ရင်ဒီမြို့မှာရှိတဲ့ချူချူချာပင်ကိုရထားတွေအကုန်လုံးတည်သွားနိုင်တယ်ကွာ။အတိတ်တော့ချူချူဆုပ်ဂိမ်းထဲကအဟုတ်ပါဘူး။ချူချူချာဂိမ်းထဲကအတိုင်းကျွန်တော်ဥတွေကိုလိုက်စုမယ်စုပြီးတော့အဲ့ဥတွေကိုဖြတ်စည်းပြင်မယ်အဲ့ဒါမှဒါဒီချူချူချာပင်ကိုရထားတွေကိုအမြင့်ဖြုတ်နိုင်မှာပေါ့โอเคအရင်ဆုံးဒီဥတွေရှိတဲ့နေရာကိုလိုက်ရှာမယ်အဲ့ဥတွေကဘယ်နေရာမှာရှိနိုင်လဲဆိုတော့ကျွန်တော်ဟိုးတစ်ခေါက်တုံးကတောင်တက်တုံးကမြေပုံတစ်ခုကိုတွေ့ခဲ့တယ်ဗျအဲ့မြေပုံကဘယ်နေရာကိုညွှန်းလဲတော့ကျွန်တော်လည်းအသေးချာမသိပေမဲ့ကျွန်တော်တို့အဲ့မြေပုံရှိတဲ့နေရာကိုတစ်ချက်သွားကြည့်လိုက်ကြအောင်ဗျလက်စကိုโอเคခုဆိုရင်ကျွန်တော်တောင်ပေါ်တော့ရောက်ပြီပေါ့ကျွန်တော်ဟိုနေ့ကတောင်တက်သုံးပါပေါ့အဲဒီအထဲထဲမှာမြေပုံတစ်ခုကိုတွေ့ခဲ့တယ်ဗျအဲ့မြေပုံကဘယ်နေအောင်ညွှန်းလဲဆိုတော့ကျွန်တော်အသေးချာမသိပေမဲ့ကျွန်တော်တို့တစ်ချက်သွားကြည့်လိုက်ကြအောင်ဗျာโอเคအာတွေ့တွေ့ဒီမှာဒီမှာဟောက်တယ်ဟောက်တယ်ဟောက်တယ်ဒီမှာတွေ့တာဒီမှာဥပုံလေးအဲ့ဒါဆိုရင်1 2 3 3နေရာเนาะဒါတာချူချူချာဥတွေရှိရဲ့နေရာ3နေရာကိုပြတာပဲဟုတ်ပြီသွားမယ်နေရာကြီးကတော့တနေရာနဲ့တနေရာတော့အဝေးပဲဗျာကဲဘာဖြစ်ဖြစ်ကျွန်တော်ဒီချူချူချာပင့်ကိုဥတွေကိုဖြတ်စည်းပြမှသာဒီပင့်ကိုတွေတည်သွားမှာပေါ့အဲ့လိုမှမဟုတ်ရင်ဥတွေကနေအကောင်ပေါက်ပြီးတော့ဒီချူချူချာပင့်ကိုရထားတယ်ကျွန်တော်တို့မြို့မှာရှိတဲ့လူတွေအကုန်လုံးကိုတတ်ပြစ်လိုက်မယ်ကဲအဲ့ဒီတော့ပထမဆုံးချူချူချာဥရှိတဲ့နေရာကိုလိုက်ရှာလိုက်ကြအောင်ဗျာလက်စကိုဒီနေရာပဲမြေပုံထဲမှာပြထားတယ်ချူချူချာဥရှိတဲ့နေရာဆိုတာဒီနေရာပဲဟုတ်လားမဟုတ်လားတော့တေချာမသိပြီမယ်ဟာဟိုဟိုရှင်းမမီးရောင်လေးလက်နဲ့လင်းနေအဲ့ဒါလေးလားမသိဘူးကဲဘာဖြစ်ဖြစ်အမြန်ဆုံးသွားယူရမယ်မနေ့တတိတော့ထားမယ်ဒီနေရာကချူချူချာဥရှိတဲ့နေရာဆိုတော့ပင့်ကိုရထားရှင်းရှိတော့မှာကွာကဲဘာဖြစ်ဖြစ်ဟုတ်တယ်ဟုတ်တယ်
我们我们对了，对旅馆，然后送了，把他妈从出租车五下推给旅馆，给人家送旅馆没 ？Oh my god， 出租车五也一样话，谁养的？给，他妈就那对边，要打了就那把他妈从出租车五旁边，要就那打的我面送回来倒霉。OK， 出租车并我也他也把他妈从五的龙的压在，阿弟到脑袋五的龙前的，哎五的龙个被你阿妈勒死了。就那熬过熬起来，嘿嘿，那个啥呢？啊，对的，脑袋乌那龙血呢啊！哦，就那妈咪大哩，脑袋乌血呢啊！就那一听到，哦，前面我表姐阿妈疲劳这边，就那奶奶没在一边，可能没帮我比出来几个来着，叫了你啊个底价对没对到边，把一片片爱你啊！我打阿妈脸上，我来拍嘞，拍嘞！喂 ，what？ 还来出租车了？还有出租车没完了，刚一爬刚一来啊！哎呀 ，Spiderman 可以，啊那时候他出租车毛不，他 Spider 差异，我嘞要不露偏僻哦，咋子？哟我地上刮，地上地位啦，地上刮，哎呦一提讲出租车毛不刮，啊不露偏僻哦，刚啊 Spiderman 可以偏你嘞，地位啦，哈，我老豆给地多了，我地将少你了，要命我鬼么拍那了呀，地位大呀，哎呦喂，他可以来刮。对不来呀，老多老年对的，表面我鬼么拍的喏，好的个，刚一的嘛 ，Spiderman 刚一不露皮咋嘞？哎呀，等下子喏，那 Spiderman 呢，出租车呢压来的，个里头呢，我好老的，刚一的嘛 ，Spiderman 刚一，看那个出租车，看那个呢，一把光，有一么皮头么皮头，出租车里啊 ，Spiderman 呢把啊牛的三公家兵，哎，到啊面上出租车屋里我来下表片 CPR 了没？哎。啊，第二呗，他出租车都得啊，乌德龙西的呢啊，是吧？第二呗，好的，第一秒别骑的马路别啥呗，我的猫没呢呗，第一秒别骑的马，然后他出租车刚一到刚呢，他对面睡了，啊，别不路两没洗了，我们的，啊，我先把对 ，yes， 然后他都得啊，出租车乌德龙我对面摆嘞，啊，那摆刚一嘞，哎呀，哪个你来了，出租车来了，哎，摆嘞，刚一啊，生要鱼，那摆刚一嘞，我的龙家宝。哈，打出租车毛不？好差异，好差异。阿们嘞，龙家宝，给了乌家宝。阿们嘞，知道那个好差异来来，对上对上瓜。哎呀，不露皮咋来瓜？哇，对上瓜。有耶，打我 superhero 好么啦？好点瓜，麻烦嘞，好伊，不露皮咋来瓜？哈，对到伊了。哈，不露到，对到伊真嘞。哈，不露皮皮哦。好呢，出租车呢，不如苗多多啊，来过。啊，这条讲啊，好讲伊，看那过啊，出租车伊，哎呦，伊不如撇多啊，来过。别弄啊，麻烦苏巴伊用呢，出租车呢，苗多多啊嘞，看那我嘞 ，Spiderman 出租车伊喏，我弟弟卡嘞好出租车伊，有家伙。哎呀，伊地多伊真嘞，多巴地嘞过，嘞，好嘛，就那独立啊，出租车乌德龙对比 ，OK，Let's go，Yes， 大卫，好比。哎呦，就那闹骚，出租车乌德龙没见到哎，哎乌过面上来下比罗，乌里工人过偏西边没，啊你帮哎闹骚乌德龙些年到就那没抓鱼，哇就那困难话没帮过，对象没几个了，哎呦就那困难当包得比罗，没帮的吃多起来讲边，闹骚出租车乌德龙啊别尼阿妈嘞，哎乌德龙咋下来没说弄啊出租车搞你过，等来你们，你帮。第一票要连单一排来挂，我不他妈的搞懂啊！哪种话？第一票要连单一么对吧？第一连单一排不露皮表包哪来挂？好的嘛啦，不他妈的搞懂啊！就那第一连单一么对吧？排来挂？啊？啊？我不要做了！啊？不露你也没有了，我多皮，我偷交没皮钱呢，我老的。哎呦喂！哦，就就他，比我也太呀，偷交钱啦，真的啊！都也大天我要多了，真的话老交往。啊，然后对到嘛呗，有一毛没的呗，没的要穿的呗，啊，对个，这个对比呗，有一啊，出租车比我们他的女的啊，带条腰老一个，有老家么嘞？毛没的呗，哎呦，飘哪里哦？那里大米啊，那大米，啊嘞，南北他了，还有青年娃，一年年地里走路呗喏，哎，毛嘛了他。哦，好的好的，地路应该地的挂，但你也比我多的两没啦。好的好的，但你也比我多的两没，地两我还要铺的挂，我不留留家么嘞？哎呀，这边多嘛，这边多嘛了，这边多嘛了。
ငါတော့ပိတ်မိပြီနဲ့တူတယ်ကွာဒီတရားနဲ့ထွက်ပြေးတော့ငါတော့လွတ်လမ်းမဲ့ဟေးဟောင်းမရှိမတွေ့ပြီဟောင်းမနောက်ဆုံးချူချူချာဦးတလုံးကိုရှာတွေ့ပြီဟာအဲ့ဒါဆိုရင်ဒီနေရာကနောက်ဆုံးချူချူချာဦးရှိတဲ့နေရာပေါ့ကဲဘာဖြစ်ဖြစ်ဒီချူချာဦးအများဆုံးကောက်လိုက်မယ်ကွာโอเคအဲ့တော့ကျွန်တော်နောက်ဆုံးချူချူချာဦးလည်းရှာတွေ့သွားပြီဆိုတော့ကျွန်တော်မှာဦးသုံးလုံးရှိသွားရင်နော်အဲချူချူချာဦးကိုပြောရအောင်တမျိုးတွေရှောက်ထင်းမနေနဲ့အောင်ဟာနေငါဒီထဲကနေဘယ်လိုထွက်ပြေးရမှာလဲကွာဘာရအောင်ငါ့ကိုချူချူချာဦးကိုအဲပြပြီးတော့ငါ့ကိုထောင်ချောက်ဆင်းလိုက်ပြီးနေတူတယ်ကွာဟုတ်လောက်တယ်နေဒီဘက်မှာတော့လမ်းတစ်ခုတွေ့တယ်ကွာဒီကနေတွားလို့ရလောက်လားဘာရှိမှာတကားပေါက်ပွေတိုင်းနေဒီတကားပေါက်ကိုဖွင့်ရမယ်အဲ့ဒီတော့ကျွန်တော်အဲချိန်ကန်ပုံးနဲ့ဖွင့်ကြည့်ရမယ်ရော့ကွာဟုတ်ပြီဖွင့်ပါစေလို့ဆုတောင်းရမယ်ဒီနေရာကိုကျွန်တော်တစ်ခေါက်ရောက်ဖို့ပဲဗျဘရူမတ်မီလာတော့မသိဘူးဒီနေရာကနေကျွန်တော်တို့ငရဲပြီကိုတွားလို့ရတယ်ဗျဟုတ်ပြီချိန်ကန်ပုံးတွေတက်ပြီးသွားရင်ဆိုတော့ကျွန်တော်တို့ဖောက်လိုက်ကြအောင်ဗျရောဝင်စမ်းကွာအမပွင့်ဘူးကပွင့်ဆိုလဲ RPG နဲ့စော်ရတာပေါ့လားစမ်းရောအမပွင့်စမ်းကွာပွင့်ပြီလားအမပွင့်သေးဘူးကရောကွာရောတကားတော်တော်မာတာပဲကွာ shit ရောကွာဝင်စမ်းကွာလာစမ်းကွာမပွင့်မချင်းထိုင်ထုနေတော့မှာA few moments later. Yes, ဒါပဲနောက်ဆုံးမှာကျွန်တော်ဒီကူတဲကနေထွက်နိုင်ခဲ့ပြီ။အဲ့တော့ကျွန်တော်ဥသုံးလုံးကိုရှာနိုင်ပြီဆိုတော့အရင်ဆုံးမြေပုံရှိတဲ့နေရာကိုသွားရမယ်။ဟမ်ဘာကြီးလဲ။ Wait, what? ဘာကောင်းကြီးလဲ။ဟာဘာကောင်းကြီးလဲ။ဟာမျက်နှာရဲ့ဘာကြီးလဲ။ဟာ Granny, Granny ဘွားကြီးရ။ဟာဘလို့ပြစ်ပြီးရော Granny ဘွားကြီးရချူချူချာပင်ကိုဖြစ်နေရလဲကွာ။အားလုံးကြပါအာမလေးလုံးကြအောင်အော်ယောဤတော်တော်ကျန်းနေရ Granny ချူချူချာကြီးကကျန်းနေကွာမလေးတငါ့ကိုရိုက်လိုက်တာလွင့်တော်တော်ပြီးရမယ်နမပြီးရမယ်နောက်ကနေ Granny ချူချူချာကြီးလိုက်လာပြီအော်ယောဘလူတွေဖြစ်ကုန်တာလဲကွာမလေးကဲတော့မူကြပါဦးအော်ယောငါတော့တေတော့မှာပဲဘလူဖြစ်ပြီးရော Granny နဲ့ချူချူချာနဲ့ကအမျိုးတော်တော်ကလဲကွာမလေးဒါစယို့ဝါတေစတေးပြီလားတေးပြီလားအော်ယောမတေးဘူးကတေးစမ်းကွာအော်ယောဤဘာမှမဖြစ်ဘူးကယောကွာအမလေးရောဘာမှမဖြစ်ဘူးကဲတော့မကြပါဘူးယောဒီ Granny ချူချူချာကြီးကပိုကြမ်းနေတယ်ကွာယောကွာဟာအပီဂျီနဲ့ပြစ်တာတော့ဘာမှမဖြစ်ဘူးလောက်ကြပါဦးမလေးအာတကယ်ဘာမှမဖြစ်ဘူးကအသွားပြီအာကျိုးပါပြီကျိုးပါပြီမလေးငါကိုရတော့ကျိုးပါပြီကွာဒါစမိမိတေးစမ်းကွာအယောအပီဂျီနဲ့ပြစ်တာတော့ဘာမှမဖြစ်ဘူးက Granny အပေါ်ရဲ့ကြမ်းလိုက်တာအာတကယ်ကိုဘာမှမဖြစ်တာကွာအဘလို့ဖြစ်ပြီးရော Granny Boy နဲ့ချူချူချာနဲ့အမျိုးတော်သွားတာလဲကွာမရောက်တော့လေတေးစမ်းကွာတေးစမ်းတေးစမ်းယောတေးစမ်းတေးစမ်းအဖွားကြီးဖွားကြီးတေးစမ်းယုံစိုးစိုးအဖွားကြီးတေးပြီလား Yes ဒါပဲတေးသွားပြီတေးစမ်းကွာတေးစမ်းထားဖို့ထားမလားလဲတေးပြီလားတေးပြီလားအဲ့ပြန်ထားလိုက်ဟုတ်ပြီတေးစမ်းတေးစမ်းတေးစမ်းတေးပြီလားအော်ယောကြီးမတေးဘူးကပြန်ယောကြီးလုံးကြပါဦးအမလေးပြန်ထားလာလားပြန်ထားလာလားမလုပ်ပါနဲ့မလေးယောကြီးတကယ်ကြမ်းနေရဘလူလို့အမနေငါသူ့ကိုဘလူတက်အမနေတနေ့နေ့ပြတတ်အောင်မသိဘူးခဏယူနေကြံရအောင်လာလာလာစမီးရိုတက်အမေကောင်းနေဒီကောင်းနေပင့်ဟူတွေမီးကိုကြောက်တယ်ပင့်ဟူတွေမီးကိုကြောက်တယ်ကွာသိပြီလားယောစမ်းကွာသိပြီလားယောကွာမီးရိုတက်ပြီမဟုတ်ရောဘာမှမဖြစ်ဘူးအမလေးမီးရိုတက်တာတော့ဘာမှမဖြစ်ဘူးလာစမ်းမေတာပြတာလာလာလာဘယ်ပြရလဲဘယ်ပြအမလေးပြေးပြီပြေးပြီအမေဘယ်ပြရလဲမီးနဲ့တက်တော့ပြေးတယ်ဟလားအေးစမ်းလာစမ်းမီးရိုတက်ပြီမပြေးနဲ့လေဘွားကြီးဥမာဘာကြောက်တာလဲတွေ့လားတွေ့လားပင့်ဟူတွေကမီးကိုကြောက်တယ်ထွက်ပြေးသွားပြီ။ဘယ်ပြရလဲဘွားကြီး။ဘွား။ယောကြီး။ဘွားတိရထွက်ပြေးသွားလို့ပေါ့။တော်တော်ကျန်းတယ်ကွာ။ဟောတူလန်နဲ့တစ်ချက်ရလိုက်တော့အိုးနတ်ပြည်တောင်ရောက်သွားတယ်။ယောတူလည်းပြေးပြီဆိုတော့ငါလည်းပြေးရတော့မယ်။ငါမှဒီမှာချူချူချာဥသုံးလို့ရပြီဆိုတော့အမြန်ဆုံးဟိုမြေပုံရှိတဲ့နေရာကိုတွားရမယ်။အဲ့ချူချူချာဥသုံးလို့အမြန်ဆုံးဖြတ်စီရမယ်။ခွေမြေမြေတွားရမယ် Let's go Let's go ။တူဟိုနေရာကိုမရောက်ခင်ကအမြန်ဆုံးရောက်မှာဖြစ်မယ်ကွာ။ Let's go Okay ရောက်ပြီအမြန်ဆုံးမြေပုံကိုကြည့်ရမယ်ဒီဥတွေကိုဒီအတိုင်းဖြတ်စည်းလို့မဖြစ်ဘူးဒီမြေပုံထဲကအတိုင်းဖြတ်စည်းပြရမယ်ဟုတ်ပြီအတိတော့ဒီမှာမြေပုံထဲမှာပြကြရင်ဒီဥသုံးလုံးကိုဘယ်လိုဖြတ်စည်းရမလဲဆိုတာဟုတ်ပြီဒီနေရာငါတိနေတယ်လို့ပဲနော်အော်တိသွားပြီဒီမှာဒီဥသုံးလုံးကိုဖြတ်စည်းလို့ရရမယ့်နေရာကိုပြထားကျွန်တော်အဲ့နေရာကိုတိရအဲ့နေရာကဒီပေါ်မှာပဲဟိုမှာဟိုပေါ်မှာကျွန်တော်တစ်ချက်ပြမယ် Okay အဲ့ဒီမှာတွေ့ရဟုတ်တယ်ဟုတ်တယ်ဒီမှာဖျောင်းနိုင်နေရောထုံးတာဒီအရောကျွန်တော်ဒီဥသုံးလုံးကိုဒီပေါ်မှာတင်ပြီးတော့ဖြတ်စီးပြရမယ်။အဲ့တော့အမြန်ဆုံးဟို Granny ချူချူချာအဖွားကြီးမလာခင်ဥသုံးလုံးကိုဒီပေါ်မှာတင်ပြီးတော့ဖြတ်စီးပြလိုက်ကြအောင်ဗျာ
โอเคคุณส่วนเราจะเนาะที่ชูชูชาอูตรงนั้นก็ที่พอมาเราเต็มไปด้วยไปเสพเพล่ามันเลยมาเต็มเนี่ยเราชูแค่ไหนอุ้ยมาเพื่อต่อเลยยูยูที่ยาวนี่เปียงต่อยเนาะข้องแกยาวนี่เปียงต่อยมาเลยไปรู้เล่าจากมันเลยยูเนี่ยที่อูตรงนั้นก็ไปรู้เพี้ยซี่ยามเลยมีเนี่ยโชว์ไปเพี้ยซี่ยามละแต่หมอที่ได้แม้แต่นั้นเนี่ยเปียบโอ้ยเพี้ยซี่ยามเลยอะมาเลยยาวอีอ่ะพาเลยโอ้ my god ยาวอีลาคงจะมีรู้จักมั้ยเฮ้ยตรงเอาตรงยาวอีมาเลยยาวตัวบีเฮ้ยตูตูอูเดียวเพี้ยซี่แม้ซอจูตีนี่ลูกมาเลยยาวอีงาสีลานี่ก็รู้จักมั้ยตัวบีงาเราตีออกมาตะกองเนี่ยหมองยาวอีคุณน่ะคุณน่ะสไปเดอร์แมนนี่ยอฮ่องๆจูจูชาเดียวยาวเปลี่ยนเปลี่ยนพี่ว่าอัตชินละจนแล้วกว่าอ่ะรู้จักมั้ยเฮ้ยงามาพี่แล้วดีอูเดียวไอ้ปอเต็มพี่ไล่ตะกองนี่อัตเปลี่ยนวนได้อัตเปลี่ยนชินละกว่ามาเลยไม่รู้รู้จักมั้ยอ่ะซะนอนนี่มีชั่วอัตไปมั้ยยกว่าตีซะโจวะเตวีล่ะโจวะคนนี้มีโอจောက်เดมีโอจောက်เดอ๋อหยาวีไม่จောက်ดอกว่ะไม่จောက်ดอกหยาวีคนนี้ปูพี่ก็ตามมาล่ะพี่มีมีโอตามไม่จောက်ดอกลงจับบ่าวอ๋อหยาวีโจวะตีซะโอ้ยโจวะมันเลยบ่รู้ลงจับมันเลยอะมาพี่อูตรงลงไอ้บอเต็นไล่ตาคนนี้อัตเปลี่ยนชินล่ะพี่เออมูจับบ่าวลาซะคนนี้มีโอตามไม่จောက်ดอกกว่าหยาวีตรงก็ตะกองอ้าวกูชิมาเลยตะกองอ้าวบ้าผมมาได้ตะกองอามันเนี่ยยีราเตวีอามันเนี่ยโทเลยอ่ะอามันเนี่ยลงจับบ่าวอ้ามันลงปานเนี่ยเฮ้ยตัวบีงางาเราตีรอบมา3กองจาเลยเป้มีนี่4กองจาเลยเป้มีเนี่ยบีตีรอบไม่จับกองนี้บลูแตกออกมาเลยอ่ะแต่โยกว่าแมสไปเดอร์ชูชูชาอ่ะซะโอ้ยอย่ามาตีรอบว่ะโยกว่ะโอเคกองนี้ปูพี่ก็ตามมาลาบีโอ้ยโยกว่ะโอ้บามากูไม่ผิดตัวแกเราไม่จับอ่ะเราตะเกเตวีเว้ยအဲ့ဒီနေမီနီကန်နဲ့ပြည့်ချင်မယ်။အားစားအကျန်းဆုံးကန်နဲ့မင်းတို့ကောင်းလေးစောမယ်။ယော။တေးစားကွာ။တေးပြီလား။တေးပြီလား။တေးပြီလား။တေးစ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 ား။အားရတာပဲ။ဟာဒီကောင်းလေးဒီတနတ်တန်ကိုမခံနိုင်ဘူးကွာ။အားစားယော့ကွာ။ယော့ကွာမင်းတို့ကောင်းလေးကိုအကျန်းဆုံးတနတ်နဲ့ပြည့်ပေးမယ်။ယော။တေးပြီလားကွာ။တေးစား။ယော့ကွာမင်းတို့ကောင်းလေးမထလာနဲ့။ယော။ပုံတက်ပြင်မယ်။ညတော့တော့အောင်မရှိတဲ့နောက်လေတခေါက်ပဲတော့ဥမာလာစ Granny a boy Granny a boy you so so Granny boy တေးစမနေ့ကိုလုံးဝကိုကြည့်မရဘူးတေးစတေးပြီလားတေးပြီလားကူတော့ဘာတက်နိုင်သေးလဲတေးပြီလားကောင်းလေဒီတနတ်တော့လုံးဝမခံတော့တွေ့လားတေးပြီလားဟောကောင်းကောင်းလုံနေသေးတယ်ဟောယောတေးစညတော့ဒီကောင်းလေဒီတိုင်းထားလို့မဖြစ်ဘူးလာစမင်းတို့ကောင်းလေမီးရှို့ပေးမယ်ခါတဲ့မရေပြီပို့ပေးမယ်ကွာယော့ကွာဒီမီးရှို့လိုက်မှာပို့ပြီးတော့စိတ်ချအောင်ဟောဒီကောင်းလေပြန်ပြီးတော့အသက်ရှင်လာနိုင်မယ်ယော့ကွာအတမင်းတို့ကောင်းနေတခါတည်းငရဲပြီးပို့ပေးမယ်တေးစမ်းကွာယော့ကွာအဲတေးပြီလားယော့အမေမင်းတို့လာချူချူစို့ဆိုတာအဲမဟုတ်ပါဘူးချူချူချားဆိုတာโอเคကောင်းနေအကုန်လုံးကိုတော့မီးရှို့ပေးသွားရင်ဟာနေကိုဒီကောင်းနေကိုဒီအတိုင်းမီးရှို့နေမရသေးဘူးဒီကောင်းနေရဲ့ဥတွေကိုပါမီးရှို့ရမယ်မဟုတ်ဘူးဆိုရင်အဲ့ဥတွေကနေဒီကောင်းနေကိုပြန်ပြီးတော့အကောင်ပေါက်လာနိုင်စေတယ်โอเคအဲ့တော့ကျွန်တော်တို့ခဏခဏကျွန်တော်ဥသုံးလုံးကိုအများဆုံးပြီးသွားရှူပါမယ်မရောက်တော့ရင်အောင်မအောင်မဒီဥတွေကြောင့်မဒီကောင်တွေပြန်ပြီးတော့အသက်ရှင်လာလာခန်းဆန်းဒီဥတွေကိုပါတခါတည်းမီးရှို့ပြရမယ်ရော့ွားအမေရော့ွားအမေပောက်ကွဲဆန်းရော့ွားငုံကလေးတခါတည်းငရဲပြီးတော့တော့ရော့ွားကိုပောက်ကွဲဆန်းကွာရော့မင်းတို့ကောင်တွေအောင်တခါထပ်ပြောင်းငါတို့မျိုးတွေကိုမရောက်လာနဲ့တော့ရော့ွားကဲရော့အမေဟုတ်ပြီမီးလောင်ပြီးတော့အေးပျော်ဆန်းကွာမီးပျော်သွားလာโอเคဟုတ်ပြီမရှိတော့ yes ဒါပဲဥတွေအကုန်လုံးကိုကျွန်တော်မီးရှို့ပြလိုက်ဆိုဒီမှာအကုန်လုံးအေးပျော်သွားပြီအဲဒီဥတွေကြောင့်မလို့ဒါဒီချူချူချာအပင့်ကိုရထားတွေပေါ်လာပေါ့ဟူတော်ပါသေးရကွာအများအဆုံးမီးရှို့လိုက်နိုင်လို့ပေါ့ကဲဘာဖြစ်ဖြစ်ကျွန်တော်ဒီနေ့မှာတော့ကျွန်တော်တို့မျိုးထဲမှာတောင်းချမ်းနေတဲ့အစူပါဟီးရိုးချူချူချာတွေကိုအဲဂရန်နီချူချူချာတွေရောအကုန်လုံးကိုကျွန်တော်မီးရှို့ပြီးတော့တတ်နိုင်ခဲ့ပါပြီခင်ဗျာအဲသူတို့ရဲ့ဥတွေအကုန်လုံးလည်းကျွန်တော်မီးရှို့နိုင်ခဲ့ပြီပေါ့အဲ့တော့ဒီဥတွေကိုမီးရှို့လိုက်ပြီဆိုတော့နောက်ထပ်ချူချူချားရဲ့ထပ်ပြောင်းမပေါ်တော့တော့လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာကဲပါဖြစ်ကျွန်တော်လည်းအရန်ပင်ပန်းသွားပြီဆိုတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီလောက်နဲ့ပဲအဆုံးသတ်ပြရစေခင်ဗျာအဲကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါကျွန်တော်ဗီဒီယိုကိုကြည့်နေတဲ့တဲ့ဆိုတော့ like and subscribe လုပ်ခဲ့ပြီးတော့ဆက်ကြည့်ပါခင်ဗျာ YouTube ရဲ့တက်ကြောင်ကျေးဇူးတင်ပါတယ်ခင်ဗျာကဲချူချူချားကိန်းဆော့ပြီးသွားပြီဆိုတော့ကျွန်တော်လည်းချူချူသွားဆိုးလိုက်ပါအောင်ခင်ဗျာ bye bye